အားလုံးပဲမင်္ဂလာပါခင်ဗျာအောင်စေဒုတိယရက်နေ့မှာပြန်လဲကြိုဆိုလိုက်ပါတယ်ကဲဒီနေ့မှာတော့ကျွန်တော်ရဲ့ချစ်မိတ်ဆွေများအားလုံးအတွက်ဇာတိုမွေးကနန်းလေးနဲ့အပိုင်ပရိတ်လေးတင်ပေးထားပါတယ်ဗျာနော်ကဲဒီဘက်တေချာပေါက်ထွက်မယ်လို့ရှုံနေပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်အပိုင်ပရိတ်က1ပရိတ်နဲ့2ပရိတ်ဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်ရဲ့ချစ်မိတ်ဆွေများအားလုံးပဲအသက်ရှင်လို့ရင်ကစားလို့ရပါတယ်ဗျာနော်ကဲထုံးစံနိုင်မယ်ကျွန်တော်တို့ဒီဘက်အတွက်အပိုင်ပရိတ်နဲ့မွေးကနန်းလေးမရယူခင်မှာထုံးစံနိုင်ကျွန်တော်ရဲ့အောင်စိတ်ဒုတိ channel ကို subscribe မရသေးဘူးဆိုလို့ရှိရင် subscribe လေးနှိပ်ထားပြီးဖို့တောင်းဆိုချင်ပါတယ်ကျွန်တော်တို့အသစ်တင်တိုင်းပေါက်ကနန်းတွေတင်တိုင်းတွေ့အောင်လို့ subscribe ပြီးနား notification ခေါင်းလောင်းလေးလည်းနှိပ်ပြီးသားကြပါဦးကဲဒီဘက်ကျွန်တော်တို့အပိုင်ပရိတ်တေချာပေါက်လာမယ်လို့ယုံကြည်ပါတယ်အဲဒါကြောင့်ကျွန်တော်တို့1ပရိတ်2ပရိတ်တည်းကပတ်သက်တဲ့ကဏ္ဍလေးခွက်ကိုကျွန်တော်ထုတ်ထားပါတယ်ဗျာနော်ကဲဒီဘက်အားလုံးပဲကံကောင်းကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ခင်ဗျာ